Tracy and Chidri Adre, Tracy and Lirin, Lapon, Dini, Night on Lobby Tare Coffee Sanriga, American, Uyopa, Makuna by Nedri Matadoli, Kesalavare, Dabime, Asha Nanganima, Elu, Simuri, Puntara, Lungere, Seni Jolla Tegawa, China and Bangamu Mashide, Little Zoo Cafe Solution, Ye, Miegwe Pau Liri, Muiba Mure, Mapare, Mia Gadrigo, Tuya Mava. Design by Shinga, Jinonga wrote a charted daga, two jarter race China and their tin twin young chadu pibare. The cho where the riga, a gong lirigo below ten things, sunshine mess ramu, messenza, messizeme, dudre jemma, where like that jarago, dria bidenama, a coolumu, simu, pimbo to a dria lagera pibare. Logan, he by Tita to Jack, the pay you, Miss Tanti, the answer time up, but you are like the reason we young a chatu check sima, a mubu a gong lirigo, two hours suazo. သူတို့လွတ်လွတ်လပ်လပ်ဘယ်လိုနေထိုင်ကြသလဲဆိုတာမသိနိုင်ပါဘူးသူတို့ကိုလောင်ကျိုင်းတွေထဲမှာပဲမြင်ရမှာပါခွေးပေါက်လေးတွေပဲထားပါတော့သူတို့ဘယ်လောက်ထိကြီးလာမှာလဲဘယ်လောက်စော့တယ်လဲဆိုတာမသိနိုင်ပါဘူးအကောင်လေးတွေကိုလောင်ကျိုင်းထဲမှာမြင်ရုံနဲ့ကိုယ်အိမ်မှာမွေးဖို့မဆုံးဖြတ်နိုင်ပါဘူးနောက်ဒီအိမ်မွေးတိရစ္ဆာန်ရောင်းတဲ့ဆိုင်တွေမှာဆိုရင်လည်းအနံ့အသက်တွေကင်းအောင်လှ
ူကဖေးစီရောက်လာကြသူတွေကတော့သဘောကျနေကြပါတယ်ဒီမှာနားလာကြည့်လမ်းဖတ်မှမလဲနာကွာဒီမှာရှိတဲ့တရိတ်ဆန်လေးတွေကတိတ်ကိုချစ်ဖို့ကောင်းပါတယ်လုံးဝလည်းကြောက်စရာမကောင်းပါဘူးသူတို့နဲ့ကစားလို့လည်းရတယ်နီနီကက်ကက်နေလို့ရတယ်ဒီကော်ဖီဆိုင်လေးကတိတ်ကောင်းတယ်လို့ထင်ပါတယ်အမေရိကန်နိုင်ငံမှာတော့ကြောင်မျိုးစုံကိုကြည်ပြီးကော်ဖီတောက်နိုင်မဲ့ Cat Cafe ဆိုင်တွေကိုဝါရှင်တန်မြို့တော်အပါအဝင်မြို့ပေါင်း20လောက်မှာဖွင့်ထားပါတယ်။ရှီကာဂိုမြို့မှာဆိုရင် Cat Cafe ဆိုင်နဲ့အတူကြောင်တွေကိုစောင့်ရှောက်ပေးမဲ့ဂေဟာတို့ကိုဒေါ်လာ9သန်းအကုန်ကျခံပြီးစောင့်နေပါပြီ။ Netherlands, Estonia, Finland နဲ့ Italy စတဲ့ဥရောပနိုင်ငံတွေမှာလည်း Cat Cafe ဆိုင်တွေကရေပန်းစားနေပါတယ်။အမေရိကန်နဲ့ဥရောပနိုင်ငံတွေကဆိုင်တွေမှာတော့ဘေးကင်းလုံခြုံမှုအတွက်တင်းကျပ်တဲ့စည်းမျဉ်းတွေလုပ်ထားပါတယ်။ဥပမာကြောင်တွေနဲ့ဓာတ်ရိုက်ထိတွေ့ခွင့်မရှိသလိုအစားအသောက်ထားတဲ့နေရာတွေစီကြောင်တွေမသွားစေရပါဘူး။အဲဒီကော်ဖီဆိုင်အများစုကတရိတ်ဆန်ကယ်ဆယ်ရေးဂီဟာတွေနဲ့လည်းဆက်ထားကြပါတယ်။တရိတ်ဆန်ခွင့်ရေးစောင့်ရှောက်ကြသူတွေကတော့အခုလိုကော်ဖီဆိုင်တွေမှာတရိတ်ဆန်လေးတွေကိုလူတွေနဲ့လက်ပွန်းတတိနေခွင့်ပေးတာကတရိတ်ဆန်တွေအတွက်ထိခိုက်နိုင်တယ်လို့ထောက်ပြကြပါတယ်။ do feel that it has nothing to do with conservation of the species when you keep ပျော်သဘောနဲ့စီးပွားရှာဖို့အတွက်တရိတ်ဆန်တွေကိုကော်ဖီဆိုင်မှာမွေးထားတာပဲဖြစ်ဖြစ်အိမ်မှာမွေးထားတာပဲဖြစ်ဖြစ်မွေးထားတာကိုထင်းထင်းဆောက်ရှောက်ထားတယ်လို့ပြောလို့မရပါဘူးတရိတ်ဆန်တွေကိုထင်းထင်းဆောက်ရှောက်ထားတယ်ဆိုတာဒါမျိုးလုပ်ရတာမဟုတ်ပါဘူးသူတို့ကိုသဘောကတော်ထဲမှာဘေးကင်းအောင်အကာအကွယ်ပေးပြီးတော့ဆောက်ရှောက်ရပါမယ်မဟုတ်ရင်လည်းဘယ်အချိန်မှသဘောကတော်ထဲကိုပြန်လွှတ်မယ်ဆိုတဲ့အစီအစဉ်တွေနဲ့မွေးမြူထားဖို့လိုပါတယ်အဲ့လိုမျိုးမလုပ်ရင်တော့သူတို့ကိုထင်းထင်းဆောက်ရှောက်တယ်လို့ပြောလို့ကိုမရပါဘူးပညာပေးတဲ့သဘောလဲလုံးဝမရောက်ပါဘူး။ Coffee Sign ပိုင်ရှင်တွေကတော့တရိတ်ဆန်ချစ်သူတွေနဲ့တရိတ်ဆန်တွေကြားမှာရင်းရင်းနှီးနှီးထိတွေ့ခွင့်ရအောင်လှုပ်ပေးထားတာလို့ပြောကြပါတယ်။အေးမင်းချက်ခွားရည်တဲ့ကိုချစ်စရာကောင်းတာပဲ။ကျမလည်းတကောင်လောက်မွေးချင်ပါတယ်။ဂျပန်နိုင်ငံတိုကျိုမြို့တော်ကမွေကဖေးမှာတစ်ခွက်ကို American $12 လောက်ပေးရတဲ့ Coffee တောက်ရင်းနဲ့အရောင်သွေးဆုံမွေတွေကိုလက်တွေနဲ့ထိတွေ့ကန်ချီနိုင်ကြပါတယ်။ချိဆိုင်ကတော့အဟောရကအနတာဟေဗီမီတိုင်းနဲ့တော့笑いながらからかったりしてました。ကျွန်တော်ငငယ်တုန်းကဆိုမင်းကမွေနဲ့တူတယ်လို့အမေကခဏခဏပြောပြီးတော့နောက်ပါတယ်။အဲဒါကြောင့်ကျွန်တော်ရဲ့သင်္ကေတကမွေတွေလို့အတွေးဖြစ်လာခဲ့တာပါ။သူတို့နီးစပ်မှုရှိတယ်လို့လည်းခံစားရပါတယ်။ဒါပေမဲ့ကဘာကြီးမှာမွေတွေအပေါ်ထားတဲ့သဘောထားအမြင်တွေကကြတော့အစိတ်ပြင်းတယ်၊ကြောက်စရာ၊မုန်းစရာအကောင်တွေလို့အမြင်ရှိကြပါတယ်။မွေတွေနဲ့ပတ်သက်လို့မကောင်းတဲ့အမြင်တွေရှိကြတော့အဲ့ဒီအမြင်တွေကမှားနေတယ်ဆိုတာကိုသက်သေပြဖို့ကျွန်တော်အဓိကရည်ရွယ်တာပါအခုလိုမျိုးတရိတ်ဆန်လေးတွေကိုအနီးကပ်တွေ့ရမြင်ရမယ့်ကော်ဖီဆိုင်မျိုးတွေပို့ပြီးရေပန်းစားလာဖို့ရှိနေချိန်မှာဘေးကင်းလုံခြုံမှုဆိုင်ရာစည်းမျဉ်းစည်းကမ်းတွေကိုလူတွေအတွက်ရောတရိတ်ဆန်တွေအတွက်ပါတင်းတင်းကြပ်ကြပ်လှုပ်တဲ့နယ်လို့တိုက်တွန်းမှုတွေလည်းရှိနေပါတယ်ရှင်